2024ခုနှစ်ပထမ6လအတွင်းမြေမြုပ်မိုင်းကြောင်အရက်သားထိခိုက်သေဆုံးသူဦးရေ900နီးပါးရှိလာတယ်လို့ UNICEF မြန်မာရဲ့စစ်တမ်းတွေရသိရပါဗျ2023တနှစ်စာလုံးနဲ့ရှင်ရင်66ရာခိုင်နှုန်းကျော်ရှိရလို့သိရပါဗျဝေဝေသတင်းပေးပို့ထားတာပါရှင် UNICEF မြန်မာရဲ့မြေမြုပ်မိုင်းနဲ့ပေါက်ကွဲစေတတ်သောစစ်ကြံလက်နက်ပစ္စည်းများ၏ဖြစ်ရပ်များကိုလေ့လာခြင်းအစီရင်ခံစာရသိရပါဗျထိခိုက်သေဆုံးမှုဖြစ်ရပ်ပေါင်း118ခုနဲ့ရှမ်းပြည်နယ်ကအများဆုံးဖြစ်ပြီးထိခိုက်သေဆုံးသူရေအတွက်ဟာတနိုင်ငံလုံးရဲ့24ရာခိုင်နှုန်းရှိတာလည်းဖြစ်ပါတယ်။ရှမ်းပြည်နယ်တစ်ခုလုံးမှာမြေမြုံမိုင်းကြောင့်ရက်သားထိခိုက်သေဆုံးမှုတွေအများဆုံးဖြစ်တာကြောင့်မြေမြုံမိုင်းအုံပြုမှုတွေကိုဆင်ခြင်ပေးကြဖို့ရှမ်းလူခွင့်ရေးမှန်တိုင်းရဲ့တာဝန်ရှိသူကပြောပါတယ်။မြေမြုံမိုင်းအုံပြုမှုကဒီကျွန်တော်တို့ရှမ်းပြည်မြောက်ရှမ်းပြည်မှာပေါ့နော်ဒီရှမ်းပြည်မှာတော့ဒီပြည်သူလူထုအများထိခိုက်သေဆုံးအများဆုံးဖြစ်စေတဲ့ဒီလူခွင့်ကြောခံရမှုတွေမှာကျွန်တော်တို့ခုအပါအဝင်ဖြစ်တယ်ပေါ့နော်။ဟိုကျွန်တော်တို့เนี่ยဒီတက်ဆိုင်ရလက်နက်ကိုင်အဖွဲ့စီတွေအထူးပြင်းစစ်ကောင်စီတက်ပေါ့နော်။သူတို့အနေနဲ့ဒီမြေမြုံမိုင်းတွေကိုဆင်အုံပြုစတင်နေလို့ကျွန်မအနေနဲ့မှတ်ချက်ပြုချက်ပါရှင်။2023ခုနှစ်တနှစ်လုံးစာမှာမြေမြုံမိုင်းကြောင့်ထိခိုက်သူ1052ယောက်ရှိခဲ့တာဖြစ်ပြီးဒီနှစ်2024ပထမနှစ်ဝက်အတွင်းထိခိုက်သေဆုံးမှုက2023တနှစ်လုံးနဲ့နှိုင်းယှဉ်66ရာခိုင်နှုန်းရှိတာဖြစ်ပါတယ်။တိုက်ပွဲတွေအတွင်းနှစ်ဖက်လက်နက်ကိုင်အဖွဲ့တွေရဲ့မြေမြုံမိုင်းအုံပြုမှုတွေကြောင့်စကိုင်းတိုင်းမှာဖြစ်ရပ်ပေါင်း69ခု၊သေဆုံးသူ19ယောက်၊ထိခိုက်ဒဏ်ရာရသူ96ယောက်နဲ့ဒုတိယအများဆုံးလည်းဖြစ်ပါတယ်။ပြီးခဲ့တဲ့လပိုင်းတုန်းကလည်းစကိုင်းတိုင်းရင်းမာပင်ခရိုင်ရင်းမာပင်မြို့နီးရွာလမ်းမကြီးတစ်ခုမှာဒေသကာကွယ်ရေးတပ်တွေထောင်ထားတဲ့မိုင်းထီလို့အရက်သားတည်ဆုံမှုတစ်ခုဖြစ်ပွားခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။ဟုတ်ကဲ့ဒီပေါက်ကွဲစီတဲ့ဒီပစ္စည်းတွေအကြောင်းပေါ့နော်။ဟိုပြည်သူအရက်သားပြည်သူတွေဒီထိခိုက်တည်ဆုံမှုကတော့ဒါဟိုနည်းတယ်လို့ပြောမှာပေါ့နော်။ဒါပေမဲ့ဒီတခါပေါ့ဒီပြည်သူဝိုင်းလမ်းပေါ့ဒီထောင်ထားတဲ့မိုင်းရှိတယ်ပေါ့လေ။အဲ့ဒီမိုင်းကိုဒီဟိုဆိုင်ကယ်တစ်စီးကဝင်တိုက်မိပြီးတော့မှဟိုဒီဆုံးသွားတဲ့ဖြစ်စဉ်တခုတော့ကျွန်တော်ဟိုပြီးခဲ့တဲ့လာပိုင်းတည်းကတော့ကျွန်တော်ဟိုကြားလိုက်တာတခုရှိပါတယ်ဒါတော့မှတ်မှတ်ရရပေါ့လေစစ်ကောင်စီရတော့လာနေတဲ့ဟိုလမ်းကြောင်းတွေကိုဖျက်တော့ရတဲ့အခါမှာဒီပြည်သူပိုင်းလမ်းတွေကိုပဲအသုံးပြုရတာဖြစ်တာဟုတ်အဲ့လိုဆိုတော့ကျွန်တော်တို့ဒီပြည်သူတွေအနေနဲ့ကကြတော့ဒီမိုင်းတွေဟိုထောင်ထားတဲ့လို့ဟိုဖြစ်နိုင်ရရှိတဲ့နေရာတွေမှာတက်နိုင်တယ်များတော့ကျွန်တော်ရှောင်ကွင်းပြီးတော့တွားလို့ရတဲ့လမ်းတွေရှိပါတယ်ဒေသကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့မိုင်းထောင်ထားတဲ့နေရာတွေကိုကြိုတင်သတိပေးတာပြည်သူတွေကိုရှောင်တိန်သွားလာကြဖို့ကြိုတင်အကြောင်းကြားတာတွေပြုလုပ်ပေးတယ်လို့လည်းပြောပါတယ်။ရခိုင်ပြည်နယ်ကတော့မြေမြုံမိုင်းနဲ့ပေါက်ကွဲစေတတ်တဲ့ပစ္စည်းတွေကြောင့်ဒေဆုံးသူ15ယောက်၊ထိခိုက်ဒဏ်ရာရသူ68ယောက်နဲ့တတိယအများဆုံးဖြစ်ပွားရာဒေသလည်းဖြစ်ပါတယ်။ကြံဒေသတွေဖြစ်တဲ့ဧရာဝတီ၊ပဲခူး၊ကချင်း၊ချင်း၊ကယား၊ကရင်မကွေ၊မန္တလေးမွန်နေပြည်တော်တနင်္လာရီနေ့ရန်ကုန်မှာတော့ဖြစ်ရပ်ပေါင်း108ခုဖြစ်ခဲ့ပြီးထိခိုက်ဒေဆုံးမှုအလုံးရဲ့48ရာခိုင်နှုန်းရှိပါတယ်။ဒါအပြင်နိုင်ငံတော်ဝန်ထိခိုက်ခံစားရသူဦးရေစုစုပေါင်းရဲ့32ရာခိုင်နှုန်းဟာကလေးတွေဖြစ်တယ်လို့လည်း UNICEF ရဲ့စစ်တမ်းမှာဖော်ပြထားပါတယ်။ကျွန်တော်ဝေပါ